မေလ9ရက်နေ့နှိမ်ချခြင်းပုံစံပြခြင်းအကြောင်း1858ခုဖေဖော်ဝါရီလ22ရက်ရဲမှုတန်းတို့သည်လူဆိုးလူမိုက်လူရှုပ်လူပွေတို့၏အမှုများကိုသာနေ့စဉ်တွေ့ကြုံနေရသောကြောင့်ရိုးသားဖြောင့်မတ်သောသူတို့ရှိသည်ဟုမချင်မချေရဲဝံတောက်ဂျာကော်မီသည်ဖရန်စစ္စကိုဆူဘီရူကိုမိမိအလိုသို့လိုက်လျောအောင်ယုံကြည်ဟန်ဆောင်တော်လဲသူကို၎င်းသူအိမ်သားတို့ကို၎င်းသူတို့နှင့်ပေါင်းသင်းဆက်ဆံသောသူတို့ကို၎င်းသူတို့၏အသွာအလာအပြုမူကို၎င်းစုံထောက်ရလင်သူတို့၏ကြံစီခြင်းများအားလုံးပေါ်ရမည်ဖြင့်၍ပါနှက်သောနမဲကျော်စုံထောက်တို့အားထောက်လန်းစေ၏ယူပါယုံထင်ရှားသောတရင်ကိုကြားကြဲကကြားကော်မီသည်ဖုံးကြီးများကအကြံပေးသည်ဟုထင်မှတ်၍ဗနတတ၏အသွာလာကို၎င်းလူမျိုးကယဟန်များနှင့်ဖြစ်စေအနီနာယဟန်များနှင့်ဖြစ်စေဆက်သွယ်ပြောဆိုခြင်းရှိမရှိကို၎င်းစုံထောက်စေ၏သို့သောအစအနတစ်ခုမှမတွေ့ရသည်သူငယ်မကိုကိုယ်တိုင်စစ်ဆေးရ၌အပြစ်မတွေ့သဖြင့်အဖဆူဘီရီကိုဆောက်လန့်ပြီးသူငယ်မဂူတို့မတွားရန်ဂတိပေးခိုင်း၍အောင်မြင်သည်ကိုဝမ်းမြောက်နေ၏ဆူဘီရူသည်ချီးမွမ်းလောက်အောင်ရိုးသားဖြောင့်မတ်သူဖြစ်ပါလျက်ရဲရင်ခြင်းတတ္တိကနည်းလာ၏ဆင်းရဲသားများကဲ့သို့အစိုးရကိစ္စပေါ်ပေါက်လာလျင်သင်ငယ်သောအမှု၌ပင်ဖြစ်စေကားမူအကြီးအကျယ်ဖြစ်သည်ဟုထင်မှတ်၍ကြောက်တတ်၏ထို့ကြောင့်ယူပါယုံထင်ရှားသည်ကိုယုံပါလျက်တမီးကိုဂူလိုင်းသို့မတော်ပါစေဟုဝန်ခံခဲ့၏သို့တော်လေမိမိအမာယွင်ကိုကနားမလဲရှာပြီဤသို့မြစ်တာချင်းဖြင့်မေရော့အလိုဆန္ဒနှင့်ဆန့်ကျင်ဘက်ဖြစ်နေသည်ကိုလေးလေးနက်နက်မစင်စားပဲလောကီလောကုတ်တရားအခွင့်ရေအားလုံးရဲအပ်ခြင်းခံရသောမျက်စိနှင့်မမြင်ရသောမေရော့ချက်မျက်စိနှင့်မြင်ရသောရဲဝံတောက်ဇာကုံမေကိုတာ၍ကြောက်သည်ဖြင့်အိမ်သို့ရောက်သောအခါမိမိသမီးအားသင်သည်ဂူလိုင်းသို့မတွားရဟုကြားမြက်လေ၏အဖကမတွားရဟုကြားမြက်သောအခါမိဘစကားကိုအမြဲနားထောင်သောသမီးသည်ကျမတွားလို၍တွားနေခြင်းမဟုတ်ပါတွားရမည့်အချိန်မှာကျမ၏အတွင်းစိတ်ထဲ၌ဆွဲငင်သောတကူးကိုမခုခံနိုင်အောင်ဖြစ်လာပါသည်ဂူလိုင်းသို့တွားစေရန်ဆွဲငင်သောအားတကူးကိုခုခံရန်ကြိုးစားပါမည်ဟုပြော၏သူငယ်မသည်ဂူလိုင်းတို့15ရက်လာပါမည်ဟုယူပါယုံသခင်မဂရိထားခဲ့ရပြီဖြစ်ပါလျက်ယခုမသွားတော့ပါဟုအဖအားဂရိပေးရပြန်၏။နန်နက်ကသခင်မကိုဖူးမြင်ရ၍မှု့လျော်ပြုံမှု့ချမ်းသာခြင်းကိုခံစားရပြီးညချိန်တွင်စိတ်ပြည့်ညွှန်းငယ်ခြင်းဖြစ်ရရှာ၏။ဖေဖော်ဝါရီ22ရက်တလင်းလာနေမှာဗနတ်တတဂူလိုင်းတို့လာနေကြအချိန်၌ပရိသတ်တို့သည်ကိုယ်လိုက်ပတ်ဝန်းကျင်ဤကာဝေမြစ်ကန်တရှောင်းစုယုံ၍ရောက်နေကြသည်ဘန်နက်တက်ကားမလား၎င်းနှင့်နန်းနေ၌သူမ၏မိဘတို့သည်စာတင်ချောင်းသို့သွားရန်စီခိုင်းကြ၏သူငယ်မသည်ကိုယ်လိုက်သို့မသွားရသောကြောင့်အလွန်စိတ်ညိုးငယ်တော်လဲနားထောင်မြဲနားထောင်လေ၏သီလရှင်တို့ကလည်းသူမိဘများကဲ့သို့ပင်ကိုယ်လိုက်သို့မသွားရန်ပြောကြသည်၏အချို့ကတင်ပါမျမမြင်ရဘဲနဲ့မှုသာပြော၏အချို့သီလရှင်များကလည်းတင်မဥနောက်နှင့်ဆိုင်သောယောဂါရှိ၍ထင်အောင်ထင်မအလွဲထင်၍ပြောသည်အချို့ကတင်သည်သူတော်မြတ်ရောင်ဆောင်ပြီးဖျားသခင်နှင့်ဆိုင်၍တန်ရှင်သောအရာတို့ကိုလူပေါင်းတို့ကဲ့ရဲ့တယောစရာပြုလုပ်သည်ဟုအပြစ်တင်ကြ၏သီလရှင်တစ်ပါးကမူသင်သည်ယခုတန့်ရှင်သောဝါရင်အချိန်တွင်မာဆာဘဲဂူလိုင်းမှာဇက်သမလှုပ်ချင်သလားဘလောက်ရှက်စရာကောင်းသလဲဟုအဆူခံရရှာ၏သီလရှင်များ၏နှုတ်ယောင်ကိုလိုက်၍အချို့ကြောင်းသူများကလည်းကဲ့ရဲ့ပြစ်တင်ကြ၏သီလရှင်များသည်လူမျိုးကြောင်းနိုင်ဖုံးတော်ကြီးမြစ်တာထားခြင်းကြောင့်ဂူလိုင်းတို့တပားမှမသွားကြချေသူတို့သည်ဖျားသခင်တကိုယ်တော်အားဖြင့်ထူးဆန်းစွာဖြစ်နိုင်ခြင်းများကိုယုံကြည်ခြင်းမရှိဟုမဟုတ်အံ့ဖွယ်သောဖြစ်ပျက်များကိုအကြိမ်ကြိမ်ခါခါစုံစမ်း၍
men chang tat ti khan long law ma da yong le shi phaya thakin thi benedetta go song san naw mu lo ywe ni tu chan ga mya kunyi a pe chin ma khan ya ti da ma ga thila shin mya kae ye pit tin chin go khan ya chin a phin yakin ga khan sa ga ya do sait na long chan nyi ta ya mwe lyo chin mya go khitta kong khan si yi သူငယ်မသည်ကိုကာယမှာဆွဲကပ်နေသောပန်းနာယောဂရှိနေရာတွင်ဤကဲ့သို့စိတ်နှလုံးထိခိုက်လောက်အောင်ပြစ်တင်ကဲ့ရဲ့ခြင်းများမခံရဘူးသဖြင့်မကြုံမှုသောစိတ်ဆင်းရဲခြင်းခံနေရရှာ၏ထို့ထက်စိတ်ပူဆွေးခြင်းဖြစ်နေသောအကြောင်းလည်းရှိသေး၏သူမသည်ယူပါယုံသခင်မကိုလာပါမည်ဟုဂရိပေးထား၍မတွားရသဖြင့်ဂရိပြက်သဖြင့်အပြစ်ဖြစ်တော်မည်သွားပြန်လင်လဲမိဘတို့စကားနားမထောင်ရကြ၍အပြစ်ဖြစ်ရတော်မည်ဟုသောကဖြစ်ပြီးတစ်ဖက်ကိုလိုက်နာသဖြင့်တစ်ဖက်ကပြက်ကွက်တော်မည်အပြစ်တင်လွတ်အောင်ဘလို့မှမကြမ်းတက်ဘဲခဲရင်သောကိစ္စနှင့်တွေ့ကြုံရလိမ့်မည်ဟုပြာပါသောကပူဆွေးခြင်းဖြစ်လေတော်သည်ဤကဲ့သို့အခက်အခဲမျိုးကိုလူ၏အစွမ်းနှင့်မဖြေရှင်းနိုင်တော်လဲဖျားသခင်ဤတက်နိုင်တော်မူခြင်းဖြင့်ညီတို့ဖြည့်ရှင်းမုံကိုအောက်တွင်တွေ့ရှိရပေမည်။ဘန်နက်တတာသည်မွန်းတက်ချိန်တွင်မိဘတို့၏အမိန်တိုင်းအိမ်သို့ပြန်လာ၏။ခဏကြာလင်ကျောင်းသို့တဖန်ပြန်သွား၏။မိဘတို့ကလည်းစာတင်ကျောင်းသို့တန်းသွားရမည်ဟုအမိန်ပေးထားသည့်အတိုင်းသွား၏။သွားစဉ်တွင်မမြင်ရသောအစီတားတစ်ခုသည်သူ့ကိုရက်တန့်စေ၏။သူကရှေ့သို့တိုးသွားရန်ကြိုးစား၏။ရှိတိုး၍မရသောခြေထောက်တို့သည်နောက်ဆုတ်ရန်ပေါ့ပါတွက်လက်နေ၏ဤထူးဆန်းသောဖြစ်ပျက်ကိုတွေ့ကြုံရသောအခါကြီးစွာသောထိတ်လန့်ခြင်းနှင့်တွေ့ဝေး၍စဉ်းစားနေစဉ်ဂရိထားသည့်အတိုင်းဂူလိုင်းတို့မတွားသောကြောင့်ဟုထင်လိုက်၏။တွားပြန်လင်လဲမိဘတို့အမိန်ကိုကျူးလွန်တော်မည်ဟုတွေးတော်၍ပူဆွေးခြင်းနှင့်ဘလို့လောက်ရပါမလဲဟုစဉ်းစားနေ၏ရုတ်တရက်တမာသောလက်ယုံဤထူးဆန်းသောခွန်အားတစ်ခုသည်လေဝေတိုက်သောတည့်ရွက်ကဲ့သို့သူ့ကိုနောက်သို့လှည့်လိုက်ပြီးညံသောခြေလန်းနှင့်ဂူလိုင်သို့တွားရလန်းကိုဆွဲခေါ်၍တခဏအတွင်းဂူလိုင်ရှေ့သို့ရောက်စေ၏ဤခွန်အားသည်အားကောင်းလာတော်လဲကြံတန်းခြင်းမရှိဖြင်းညင်းตาရစွာတွန်းပို့ခြင်းဖြစ်၏သူငယ်မသည်မိမိအလိုလျောက်မသွားလိုပေထူးဆန်းသောတကုံးနှင့်ပို့ဆောင်ခြင်းခံရသဖြင့်မိဘတို့၏အမိန်ကိုမကျွန်းလွန်ပဲထားခဲ့သောဂရိကိုရွက်ဆောင်သောကြောင့်လူညံနှင့်မဖြစ်ရှင်းနိုင်သောအရှုပ်ထွေးကိုဖျားသခင်ဖြစ်ရှင်းပေးတော်မူ၏သူငယ်မ၏သွားလာပြုမှုကိုထောက်လန်းနေသောရဲဝံတော်ဇာကောမေ၏ဆုံးတော်နှစ်ယောက်တို့သည်သူငယ်မစာသင်ကျောင်းသို့သွားရနေရာမှရက်သွားသည်ကို၎င်းရှိသူတိုးသွားရင်မရသည်ကို၎င်းနောက်သို့ဆွဲသည်ဖြင့်ဂူလိုင်လန်းသို့လင်းမြန်စွာပြေးသွားသည်ကို၎င်းမြင်ကြ၍နောက်ကအမိလိုက်ကြ၏ဂူလိုင်ဤသို့ရောက်မှမိကြသောအခါချင်းချောက်တန်းနှင့်ဘယ်ကိုသွားမလဲဟုမေးရာသူတို့ကိုဂိယုမဆိုင်ဂူလိုင်တို့သွားမည်ဟုသာဖြေလိုက်၏လန်းတလျှောက်၌ဗနက်တတာသည်သခင်မကိုမြင်ရတော်မည်ဟုဝမ်းမြောက်သောစိတ်ဖြစ်လာ၏။အကြမီကကြီးစွာသောစိတ်ဒုက္ခခံရခြင်းကိုယခုမေတော်၏နှင်းသိမ့်စေခြင်းဖြင့်ဖြေပြောက်တော်မည်။သခင်မ၏ချိုသာနှစ်သက်ဖွယ်သောမျက်နာကိုတဖန်မြင်ရခြင်းဖြင့်တွေ့ကြုံခဲ့ရသောဒုက္ခများပြေပြောက်သွားလိမ့်မည်ဟုမြင်ရနိုးနိုးနှင့်မျောလင့်တကြီးမျောလင့်လျက်ဂူလိုင်ရှေ့၌ဒူးထောက်လိုက်၏။ထိုနေ့ကလာနေကြချိန်သူငယ်မမလာသောကြောင့်ဂူလိုင်လာသောပရိသတ်ချို့တို့ပြန်သွားတော်လဲအချို့လူကစောင့်နှုံးမြင်ရှိသေး၏ဂူလိုင်၌ရှိနေကြသောလူတို့ကအထူးဆန်းမြင်ရရန်အချို့ကစုံစမ်းထောက်လန်းရန်နေကြ၏ဗနက်တတလာသည်ကိုမြင်သောအခါလာပြီဟုဟစ်အော်ပြောဆိုကြ၏သူငယ်မ၏နောက်သို့များစွာသောသူငယ်တို့လိုက်ပါလာကြ၏ဗနက်တတမူကားဘယ်သူကိုမျှမမြင်ပဲသူ၏လက်ဝဲလက်ရနှစ်ဖက်၌မင်းလူလင်နှစ်ယောက်ရှိတော်လဲတုံလောက်ချင်းမရှိဘဲငြိမ်သက်စွာသွားလေ၏လုံးဝကြောက်စိတ်မရှိဘဲတယောက်ထဲရှိသကဲ့သို့ကျွန်ုပ်၏အရှိမဖြတ်တန်သွားလေ၏ဟု
အက်စတာရဲ့သခင်မ၏နမသည်ပြောဆိုလေ၏ခူလိုက်နီးသို့ရောက်ကာလသူငယ်မကိုပို့ဆောင်သည့်ထူးဆန်းသောခွန်အားသည်လုံးလုံးမရက်စဲတော်လဲညော့ပါသွားသောကြောင့်သူသည်မောပန်းခြင်းရှိ၍ခြေလန်းနေ၏အရင်ကထက်ထိုနေရာသို့ရောက်လျင်ခူလိုက်နေသို့စွန့်ငင်ယူဆောင်သောဆန္ဒကို၎င်းမစမ်းမသက်မမြင်နိုင်သောခွန်အားတစ်ခုကို၎င်းမိမိကိုယ်၌ကြုံတွေ့ရ၏ယခုမူကားထိုကဲ့သို့မဟုတ်တွန်းထိုးသောခွန်အားကိုတွေ့ကြုံတော်လဲစွဲငင်သောအလိုဆန္ဒကို၎င်းအားပေးသောတကူးကို၎င်းမတွေ့ကြုံရချေယူပါယုံအားပြုခဲ့သောဂရိသစ္စာပြည့်စုံရအောင်ပို့ဆောင်သောခွန်အားသာဖြစ်၍ယူပါယုံကိုဖူးတွေ့လိုသောစိတ်ဆန္ဒသည်အရင်ကကဲ့သို့မထက်တန်ချေကျောင်းဆောင်တို့ရောက်လင်ရှေးခါများကဲ့သို့ဒူးထောက်လျက်သခင်မကိုမြင်ရသောဂူလိုင်ကိုမော့ကြည့်ပြီးဆုတောင်းနေ၏သူနှင့်တူလိုက်လာသောမင်းလူလင်နှယောက်တို့သည်မြစ်တာဆိုရာ၌ဘာမှမနှောက်ယှက်ဘဲသူမ၏အမူအရာကိုသာထောက်လန်းကြည့်ရှုမိအကျဉ်းနှင့်ဤနာ၌ယူသေးစွာရက်တန့်လျက်နေကြကုန်၏သူငယ်မသည်တရာကြည်ညိုခြင်းကြီးစွာနှင့်ကြာမြင့်စွာဆုတောင်းတော်လဲသူမျက်နာပေါ်၌ကောင်းငင်မုံ၏အလင်းရောင်ကပြောင်းလဲမှုမရှိငကိုအတိုင်းဖြစ်နေ၏မျောလင့်နေသောသခင်မလည်းမပေါ်လာသို့သောသူငယ်မကမလျှော့သောဆွဲဖြင့်တိုး၍တိုး၍ညက်ရည်ရိုစီးသည်ဖြင့်ဆုတောင်းတော်လဲအကျိုးမဲ့ဖြစ်လျက်သူမ၏ဆုတောင်းခြင်းကိုသခင်မမနာယူသူ၏ညက်ရည်ရိုခြင်းကိုမကြည့်မရှုလူတို့ကဲ့သို့သခင်မသည်သူမကိုစွန့်ပစ်ပါပြီတကားဟုတွေးတော်လျက်မနေ့ကကြုံတွေ့ရသောဒုက္ခဆင်းရဲထက်ယနေ့ဒုက္ခဆင်းရဲသည်သာ၍ကြီးရှာလေပြီတကားသခင်မအဘဲကြောင့်ပေါ်မလာသည်နည်းအဘဲကြောင့်သူမကိုစွန့်ပစ်သည်နည်းဟုဝမ်းနေကြေကွဲခြင်းနှင့်ဆင်ခြင်စဉ်းစားလျက်နေ၏စိတ်ပြတ်ကြသောပရိသတ်တို့ကသခင်မမပေါ်လာသည့်အကြောင်းနှင့်ဆက်လင်း၍သူငယ်မအားမေးကြသောအခါကျမအပြစ်ရှိ၍သာသခင်မမလာခြင်းဖြစ်ပါလိမ့်မည်ဟုပြန်ပြော၏မိမိဂရိမတီသောကြောင့်သခင်မကဂျံပေးလို၍မပေါ်လာဘဲနေသည်ဟုတွေးတော်လျက်နှိမ့်ချခြင်းစိတ်နှင့်စိတ်ပြက်သည့်လက္ခဏာမပြဘဲစာဝီဆက်ယုံအနည်းတွင်ထိုင်လျက်သခင်မကိုဖူးမြင်ရန်မထိုက်တန်ကြောင်းအောင့်မေ့တွေးဆလျက်နေ၏သူငယ်မ၏အမိသည်သမီးဂူလိုင်းတို့သွားကြောင်းကြားလျင်စိုးရိမ်ခြင်းကြီးစွာနှင့်မောပန်းစွာပြေးလာ၍သူမ၏သမီးစာဝီဆက်ယုံအနည်းတွင်ထိုင်နေသည်ကိုတွေးမှသူမ၏အနားတွင်ထိုင်လေ၏ဘနက်ဒတာ၏အမိဖြစ်ကြောင်းကိုမသိသောကြောင့်အက်စတာရဲ၏နမသည်သူတို့ရှိရာသို့လာ၍သူ၏အမိအားသင်ကအဘယ်သူဖြစ်သည်ဟုမေး၏အမိသည်သမီးကိုစိုက်စိုက်ကြည့်လျက်မပြောနိုင်လောက်အောင်ညှိုးငယ်ခြင်းနှင့်ပြောသည်မှာကျမကဤသူငယ်မ၏အမိအတိဒုက္ခသည်ဖြစ်ပါ၏ကျမတို့သည်အဘယ်များလောက်ဒုက္ခရောက်သည်ကိုနားမလည်နိုင်အချို့သောသူတို့သည်ကျမတို့ကိုကဲ့ရဲ့ကြ၏အချို့ကကျမသမီးကိုယူသွတ်သည်ဟုပြောဆိုကြ၏အချို့ကလည်းပိုက်ဆံခြင်းငွေရရန်ကြံ၍မမြင်ရသည်ကိုမြင်သည်ဟုပြောဆိုသောကြောင့်တရားစွဲဆိုရန်ရှိသည်ဟုပြော၏ကျမသမီးသည်လိန်လည်၍မပြောတတ်ပန်းနာယောဂါမှတပါအခြားသောယောဂါမရှိအခြားသောအကြောင်းကိစ္စနှင့်ပတ်သက်လျင်မိဘစကားကိုအမြဲနားထောင်လျက်ရှိဂူလိုင်တို့မတွားရန်မြစ်တာချင်းကိုကနားမထောင်နိုင်မတွားဘဲမနေနိုင်ယခုပင်သူသည်ကျမအားပြောပြသည်မှာစာသင်ကျောင်းသို့တွားရလမ်း၌မမြင်နိုင်သောစီတာတစ်ခုသည်သူ့ကိုရက်တန့်စေ၍မယုံနိုင်သောခွန်အားတစ်ခုသည်ဤရက်သို့တွန်းပို့သောကြောင့်ဟုတမီးပြောပြသည်ဟုပြောလေ၏အက်စတာရဲ့နမကဤသို့ဖြစ်လင်သင်ကသူ့ကိုဂူလိုင်သို့မသွားရန်မြစ်တာအောင်လောဟုမေးပြန်လင်ဘန်နက်ထက်တာဤမိခင်သည်ယခုတော့ကျမသူ့ကိုမြင့်တာဝန်ပါဟုဆိုလေ၏အမိနှင့်သူငယ်မတို့သည်အိမ်သို့ပြန်လာပြီးမှချစ်ပြက်ခဲ့သည့်အတိုင်းအဖအားပြော၏ကျမသည်အဖအမိန်အတိုင်းကျောင်းသို့သွားပါသည်လမ်းတွင်မမြင်ရသောခွန်အားတစ်ခုကတင်းလဲ၍ကိုယ်လိုင်းတို့တွန်းပို့သလိုဖြစ်ပြီးရောက်ရပါသည်ဟုပြော၏တင့်သောနှင့်မဟုတ်ပဲအနိုင်ထက်ပို့သလိုဟုမေးလင်ဟုတ်ပါသည်ဟုအဖအားပြန်ပြော၏ထိုအခါဖခင်သည်ဘ
ဘယ်တော့ခါမှငါသမီးမလိန်တဲ့အဖစကားကိုလည်းနားထောင်၍သွားနေကြချင်းကိုចောင်းသို့မိမိအမိန်တိုင်းသွားသည်နေ့ចောင်းသွားမှဤသို့ဖြစ်ရလင်ငါတားမြင့်ရန်မသင့်တော့ပြီဟုတွေးတော်၍ကောင်းပြီသမီးသင်ကိုငါမတားတော့ပါသင်ဂရိတိုင်းသာသွားတော်ဟုခွင့်ပြု၏အဖအခွင့်ပြုသောစကားကိုကြားလင်သူငယ်မသည်စိတ်ညစ်နေသောလက္ခဏာများမှပြောင်းလဲ၍ဝမ်းသာရှင်လန်းခြင်းဖြစ်လာတော်၏မိဘတို့သည်လည်းငါတို့အစိုးရကိုကြောက်ပြီးယူပါယုံသခင်မ၏အလိုနှင့်ဆန့်ကျင်ဘက်ပြု၍ငါတို့သမီးကိုတားမြစ်သောကြောင့်သခင်မမပေါ်လာခြင်းဖြစ်လိမ့်မည်ဟုအထင်ရှိကြ၏ဖျားမဲ့တရားမဲ့သူတို့သည်ဂူလိုင်းတို့သွား၍ဘာမှမမြင်ရသောသူတို့ကိုကဲ့ရဲ့တယောရန်အခွင့်ကောင်းရှာကြံနေသောသူတို့ဖြစ်ကြ၏သူငယ်မသည်ဂူလိုင်း၌အချိန်ကြာမြင့်စွာနေတော်လဲယူပါယုံမပေါ်လာဟုကြားရလင်ဝမ်းသာဝမ်းမြောက်ကြ၍ကြာကော်မေသည်ညံပိုင်စွာတကားသူလွတ်လိုက်သောလူလင်နေရောက်ကိုကြောက်သောကြောင့်သခင်မဂူလိုင်းတို့မလာဝွန့်ဤနေရာကိုပြစ်ထားခဲ့၍အခြားနေရာသို့ပြောင်းပြေးပြီဟုပြောင်းလောင်တယောကြလေ၏အချို့ကအမျိုးမျိုးထင်မြင်ချက်ပေးကြ၏ယုံကြည်သောသူတို့ကမူသူငယ်မသည်မှန်ရာပြောကြောင်းထင်ရှားလာပေ၏ယနေ့မမြင်ရ၍မမြင်ကြောင်းပြောသည်ကိုထောက်လင်ယခင်ကမြင်ခဲ့သည်ဟုပြောခြင်းမှာအမှန်မြင်ရ၍သာပြောကြောင်းပို၍ယုံကြည်လာကြ၏ဆုတောင်းကြစို့အော်လုသခင်မှာဗနဒတ္တာကိုထောက်ပံ့အားပေးသူမရှိဘဲသခင်မသည်ခနဆွန့်ပစ်တော်မူ၍လူတို့၏နောက်ဆက်ခြင်းတစ်တင်ကဲ့ရဲ့ခြင်းကိုခံစေရန်အခွင့်ပြုလိုတော်မူပေသည်ကျွန်ုပ်တို့သည်လည်းဘနဒတ္တာကဲ့သို့ဟောင်းမှန်သောဘာသာသူတို့၏သဘောနှင့်ဤဘဝ၌တွေ့ကြုံရသောဒုက္ခဆင်းရဲခြင်းများကို၎င်းလူတို့၏အပြစ်တင်ခြင်းမတရားပြုခြင်းမကောင်းပြောခြင်းများကို၎င်းသီးခံနိုင်ရန်ဆောင်မတော်မူပါ။အိုသခင်မသခင်မသည်နှစ်သက်ဖွယ်သောကိုရော်တိုင်းထင်ရှားပြခြင်းကိုရက်စဲတော်မူတကယ်သို့ဖျားသခင်သည်လည်းကျွန်ုပ်တို့ဘာသာဝတ်တရားများကိုဆောင်ရွက်ရ၌စိတ်နှလုံးနှစ်သိမ့်ခြင်းများကိုရက်စဲတော်မူသဖြင့်ညီငွေ့ခြင်း၆ကတ်ခြင်းဖြစ်စေသောအခါအာမပြက်ပဲတည်ကြည်မြဲမြံစွာရှိစေရန်ဆောင်မတော်မူပါအာမင်အိုလုသခင်မကျွန်ုပ်တို့ဖို့ငါဆုတောင်းတော်မူပါ